ကျွန်တော်အစီအစဉ်လေးမှာကျွန်တော်ကိုခိုင်ထူးနဲ့အတူဆွဲဖက်ပြီးတော့အသည့်တရားဆိုတဲ့စနစ်ကိုဆိုပြချင်ပါဘူး။ဂျင်ပါထဲမှာထားမှာစနစ်တော့ဒီစနစ်ကိုကိုမိုးကျော်လုံးရဲ့အနေနဲ့20ကျော်အစိတ်ကဆုံးသွားတဲ့ကိုမိုးကျော်ဧဇတ်မှာကြည်တတီးခဲ့ပါတယ်။ကိုမိုးကျော်ရဲ့ကိုရာဖြစ်ရဲ့ကိုခိုင်ထူးရဲ့ပေါင်းပြီးရေးခဲ့တဲ့စနစ်ပါလို့ဒီစနစ်ကိုကျွန်တော်ညီကိုမြောက်ဒီ
Because you made it my aim. Tonight, because you're going to the end of my life.